အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့1962ခုနှစ်တွင်စာပေဗိမာန်ဆုရခဲ့သောဆရာကြီးတော်ရာဆွေ၏ဘဝထိုးထိုးဝတ္ထုစာအုပ်ထဲမှပြည်ဝင်ပြည်ထွက်ဝတ္ထု၏ဒုတိယပိုင်းစက်သိန်းပိုင်းကိုဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါဦးခင်ဗျာပြည်ဝင်ပြည်ထွက်အပိုင်းနှစ်မျောလင့်ချက်ကြီးများခြင်းကာလ၌ကျွန်တော်တို့သည်ပစ္စည်းများကိုမမတ်မောယုံသာမဟုတ်မိမိတို့ရှိကြီးပွားလမ်းမှာလဲဖုတ်သွင်းရထားပေါ်ခြေထောက်တင်နေကြပြီဟုအောက်မေ့ကြကုန်သည်ထို့စဉ်ကျွန်တော်တို့နေသည်မှာလဲအင်္ဂလိပ်ဟိုတယ်ကြီးတွင်ကိုလူစုလူအုပ်အခန်းအသီးသီးနှင့်နေကြရသည်အစားအသောက်မှာလဲရိတ်ခါစုဆောင်းရေးအဖွဲ့ကရန်ကုန်မြို့ရှိကုန်တိုက်ကြီးများလိုက်လံသိမ်းဆည်းခြင်းဖြင့်အရက်ဘီယာများပါပေါ်ကျွယ်လာလေသည်ဤသို့ပြည့်ဖြိုးနေလျက်ဒီနေရာမှာ BIA ဌာနချုပ်အကြီးအမှုလုပ်သူများကကျွန်တော်တို့အားလုံးကိုစည်ရင်းကောက်ယူကအုတ်ချုပ်ရေးဘက်ကလုံမလားစစ်ဘက်ကလိုက်မလားဟုကြိုက်ရာရွေးရန်မေးမြန်းကြသည်ကျွန်တော်ကတော့ခက်အေးအေးအုတ်ချုပ်ရေးဘက်ပေါ့ကြကြနာနာပင်ကိုပါလုတ်တက်မှန်းမတိပဲနှင့်လက်မှတ်ထိုးလိုက်၏ရင်းအခိုက်အတန့်ကျွန်တော်မျက်စိထဲမှာဂျပန်သည်ဗမာတပ်မတော်နှင့်အတူအင်္ဂလိပ်များကိုဗမာနယ်ရဲကမောင်းထုတ်ထို့နောက်ဂျပန်သည်အင်္ဂလိပ်နောက်ကိုအင်္ဂလန်အထိကင်းကျော့နံပါတ်6ကိုဖမ်းရအောင်လိုက်သွားကျွန်တော်တို့ကိုကိုတိုင်းပြည်နှင့်ကိုထားခဲ့ဘလောက်နှိပ်လိုက်တဲ့စိတ်ကူးလေဗျာနီပွန်မာစတာများကအာရှတိုက်သားများလွတ်လပ်ရေးအတွက်သူတို့တိုက်ပေးတယ်လဲဆိုထားတကူဗျာနောက်ပြီးအင်္ဂလိပ်နယ်ချေတိုက်ရမှာလဲခွေးတခိုးတကောင်လိုက်ရိုက်တဲ့ကိစ္စလောက်အောင်းမိခဲ့တယ်။ဂျပန်ဟာတခါတည်းတောက်လျှောက်ဥရောပရောက်တဲ့အခါမှာဟစ်တလာမူဆိုလိုနီတို့နဲ့ပေါင်းပြီးလန်ဒန်ဘာကင်ဟမ်နန်းတော်ကြီးတိန်ကဲနေချိတ်ကိစ္စပြီးကြော။အဲ့ဒီအခါမှာကိုမင်းကိုချင်းဖြစ်နေတဲ့ဗမာပြည်ကြီးမှာကျွန်တော်တို့လူငယ်များကအုတ်ချုပ်ရေးဘက်ကင်လို့စတိုင်နဲ့အင်္ဂလိပ်တွေတွားနေတဲ့အင်ကြီးတွေမှနေသူတို့တက်တဲ့ဟိုတယ်ကြီးတွေတက်ကြလို့ဟဲဟဲဤခါမှာကျွန်တော်ဤအသက်သည်20ရွယ်လွန်စွာစိတ်ကူးရင်၍ကောင်းသောအချိန်ကိုကိုကိုထင်ကြီးတစ်လုံးနှင့်မိမိဘာများတက်နိုင်စွမ်း၍ဘဲတောင်ကန်းဆိုင်လိမ့်မည်လဲမမှန်းဆနိုင်ပါလျက်မမြင်ကန်းသောခရီးဝယ်သမုတ်ရာပြင်ကျဲတွင်တနေ့သောအခါယရနာဒီပပိုင်ဆိုးရတော်မူကဲ့သို့၎င်းအပြောကျဲစွာသောတော်ဟေမဝါတွင်မနောမယဗရများကိုကောက်ရတော်မီကဲ့သို့၎င်းစိတ်ထဲခံစားရပေတော်သည်ဤတွင်လူလူချင်းစိတ်တက်ခြင်းလဲရိုက်ခတ်နေတတ်သည်ဟုဆိုခြင်းလဲဆိုနိုင်သည်ဘဝင်မြင့်နေသောကျွန်တော်နှင့်ပတ်သက်၍အာကိုတကြီးမျှော်မှန်းခဲ့သောလူများကိုလည်းတွေ့ရပေသည်မင်းတိုင်ပင်အမတ်ဖြစ်လိုသူစစ်ဘက်နှင့်အုတ်ချုပ်ရေးဘက်လူနှစ်စုခွဲထွက်သည်၌စစ်ဘက်ဝါသနာပါသူတို့ကရင်းချိန်တွင်ဗမာပြည်သို့ပြန်ရောက်နေပြီဖြစ်သောရဲဘော်သုံးကြိတ်ဝင်စစ်ဗိုလ်တို့နောက်သို့ပါသွားကြကုန်၍ကျွန်တော်တို့အုတ်ချုပ်ရေးသမားတို့ကဟိုတယ်မှာစိတ်နှင်းတနေ့သောအခါကာယပလမှုဥဇော်ဝိတ်ကြီးမှုသောလက်နက်သိမ်းစီရေးအဖွဲ့တွင်ကျွန်တော်ပါဝင်ရ၍ရန်ကုန်မြစ်တစ်ဖက်ကမ်းသို့သွားကြရသည်အေးရွာဝယုံစိတ်သို့ရောက်သောအခါထိုရွာများအတွက်ကျွန်တော်နှင့်တခင်နီဆိုသူတာဝန်ကျ၍နေခဲ့ရသည်ထိုစဉ်မှာလဲသူ့အခြေနှင့်သူဖော်လန်ဖား၍နိုင်ငံရေးတွင်ကြီးပွားလူသူများရှိလျာအေးရွာတွင်အသားညိုညိုအရက်ပုပုနှင့်အသက်50မြောက်ခံမှန်းရသောလူတစ်ယောက်ကကျွန်တော်တို့ကိုစီးကြိုခါစားလေသည်ထိုလူမှာရွှေမျက်မှန်တက်လျက်နှုတ်သွက်ရှာသွက်နှင့်ရက်ရွာမှာလဲတော်တော်ဩဇာတိတ်ကမရှိပုံပေါ်သည်ကျွန်တော်တို့လဲဒီလူမျိုးကိုအလိုရှိရာကသူ့အိမ်မှာပင်တဲခိုကြသည်ရင်းချိန်တွင်ကျွန်တော်တို့ကတုံးယောင်ချေလက်ပတ်များနှင့်အေယာမပုပ်ကိုကြီးများသည်ရက်ရွာတွင်ဆင့်ခေါ်လိုက်ကအားလုံးလူများလာကြရသည်ကျွန်တော်တို့ကယခုအချိန်တွင်ဗမာပြည်ကိုဗမာပြန်ရပြီဖြစ်၍ကိုတိုင်းပြည်ကိုစိတ်တိုင်းကြအုတ်ချုပ်ရတော်မူ။ဤအခါမှာ
Japan Suya Yashi, Mr. Otogawa di Simapi Miga, Bamabi Ren, Nelson Lodwado, Japan Tan Yashi Piyue, Shaku, Bamabi Ochoye Adre, Sainpian Nedu Piyadi. Tonight the night, Dudi, Janoroi, Achene, Saine Saitago, Dikau Jibinao, Dusanago, Puimbiobadi. Bamabi Ren, Ochoye Go, Puezian, Yama Yashi Banga, Lujimiago, Lujimadi. Lujimia Nele, Mimi Jakinga, said to a shigedi. Jaku, Durodi, Ingle Soyane, Lime Dwabe. Amyanzo Pianayan, Lai Yue, Dasi Kongin Bezi Lujang. Shinke Sadi, Ingle Soya, Mama Birega Matrami, Sitjango Jolun Yue. Amyanzo Tuana Yami Piaga, Debi, Malwegu Labi. Dodo, Janorodi, To Chai Nai, Bago Loya Loya, Lochin Nido Ka Piaga, Seyan Tadan Zwabe, Dawin Yu Lai Lidi. Jin Nai, Mr. Otogawa Di, Janoru A, Bayingan A, Jaku, Tamara A Noshi, Duru Tana Jogu, Kodwa B, Tu Chaka, General G Tiao Ne, Dribi Di. To General G Di, Janoru A, Anenge Sisi Mimian B Nao, Inigo Chokanga, Shin Ongo, Tanpin Bulo Tado, Kriya Dakune, Kauji di. Ba Drivele, Jano Yakudai, Namaleva. Bima, Tu Jina Jang Bioi, Mr. Otogawa Du, Lue Lai di. Mr. Otogawa Ga, Diki Dre, Diago, Mui Palau Lujan de Lehu, Mia. Jizan, Eridonga, Ingalingui, Palau Mia Dambuchi de Lesui. Chinoruga, Pamazaga, at the poor the ball, Doyazi ve Pioya, Auto Kawaga, Pyongye ne be now, Dwaga nidre, Ingaling we sago, a did jacho kaliri, Tatonzi, be like ye. Matwami, ne yet donye drinka, Midi yashi jiho, Midi zaga Pioya mi hu, Durochin, chase a target or, Liu wet zaga miago, Mapo pialuva, Durogaro, Chinogo. Human bullet, Luchi Zanhu, Name Bigger Body. Jaku, Chano Yelo Dima, Duru Chong Lemaho, Chano E, Udu Du, Sonza Gamia Lemaho, Popiage di Dine, Nanga Yi Vine, Bamia, Yama Yauti, Chano Lu Gongo, Ago Diji, Duncan Gedu Mia E, a Chanda Pipadi. K. Eda Ha Chamo, Apo Matume, Duru Ne, Luin Yi Jazo. Chinoru Kizema, Zagai a tea, Layam yi pia, Jangong ma, Shui down a tea, Piu Piu Pyong Pyong, Chikke yave di. Nyama Piduan Taibuerwe, Shui down yodi, a ye chizong, Tanea pilia, Chinoru Yaldwa Jema, Taibue pida, Nayap mia, si de yu, Nyo Owenwe, Lude gong, Yende gong mia, Badabwa jene di. Shima, Kanzin ne tozi, the Piao Piao niaga, Janorodi, Inia ma, Bilama ji dai, Madwabia dobi. Tojang, Miku piaui, Brown Bado, Gugayai. Brown male, Ludu manejaro yui. Janoting agent, Potin sui, Jang sui nido, Jagalego, Mayamaka, Mason light dwaga, Ima, the town naya vedi. Janorodi, Bamabi teto, de yui yui tenido, Tozin ne, Kanzit taibwe miago. Jodega, Ingalay by Neredo, Winayan, Josa Yami, Piaga, Eauri Mie, Naupe, Dongong de Dama, Pietalo, Dwaya Vidomi. Genoro Kisa, Jopia Doka, Izinonga, Big Mameda de Do, Potin Suiga, Imadan Lailudi. Dodo, Dumaymadi, Genoro Yaldo Nimabe, Patama Uzon Kalego, who wear like the pin, Nati. Sapiagli, Jangero y. Genorodi, tu apollo don, non le pin. Gamamu, naupaga, Jogali divado, yaudi. To your ma, put in sui sepi like do, the jeet the ma ema, de yadi. Dwami kine, gaisago medoka, Genoruga, kati dibe. Shakum, yama bi night, ocho yego, pueyen, nidi, luji du jirigo, Japan sena ya, kogayen. The show pinne, light doyam yihu, pyomidi night.
ကျွန်တော်တို့ကိုအထင်ကြီးသွားကတကြီးတမက်သည်တကြီးယောဂါထပါလေတော့သည်ရင်းကာလမှာမြို့မှာဆိုလျင်အမတ်တော့မှမူတကြီးသည်ထိတ်တီးဖြစ်ရကသူ့နေရာနှင့်သူယောဂါထခြင်းဖြစ်သည်ထိုတကြီးတမက်၏ပြောစကားမှာယခုသူ့ရောက်ခမတကြီးသည်အိုစာလာပြီးဖြစ်၍ကျွန်တော်တို့အုတ်ချုပ်ရေးလက်ထက်တကြီးပြောင်းသောအခါတကြီးသားအစာသူကိုခန့်အပ်ရန်တမိရောက်ဖခြင်းနေရာလူသောကိစ္စပင်ဖြစ်ချေသည်ကျွန်တော်တို့သည်နောက်တွေ့ရမည်လူတယောက်မဟုတ်သည်ကိုသူ့အိမ်ထဲထမင်းစားလျက်အပေလျင်ရဲဝံ့စွာအာမမခံပဲရှိပါအံ့နီထို့ကြောင့်နောက်တစ်နေ့မနက်မှာထိုတကြီးတမက်သည်သူ့လှဲနှင့်ပင်အခြားရွာသို့တနေကုန်ခရီးပို့ပြန်လေ၏ကျွန်တော်တို့ကသူ့ကိုလဲကပေးမည်ပြုသောအခါ၌အမလီသူ့ကိုရက်ဆက်တော့မှလားဟုခါခါတီတီညင်း၏အင်းကောင်းပေကွာသို့သောယခုတရွာရောက်သောအခါ၌ဆဆချင်းမစားတာပဲတကြီးတမက်ပို့သောအိမ်မှာကျွန်တော်တို့ရောက်ချိန်တွင်အိမ်ရှင်မသာရှိ၍အိမ်ရှင်ယောက်ျားအလုတ်သွားကြိုက်ဖြစ်ရာတကြီးတမက်သည်ကျွန်တော်တို့ကိုအိမ်မော်ထားခဲ့၍ထိုလူနောက်လိုက်သွား၏ရင်း၌အင်ရှင်မသည်ကျွန်တော်တို့ကိုညူဆူပါလေတော့သည်နှုတ်လဲမဆက်စကားလဲမပြောကြမ်းကိုစောင်းစောင်းနှင့်နင်းသွား၏နှကန်းစူပွားစူပွားလှုပ်၏ကျွန်တော်တို့မှာမျက်နှာသည်မျက်နှာငယ်ကလေးတွေနှင့်သူ့အိမ်မော်ထိုင်းနေရကတနေ့လုံးခရီးကျန်းလာခဲ့ရတာနေဝင်ရီတရောရှိနေ၍ဝမ်းမှလဲစာလလေပြီဒီအင်ရှင်မလှုပ်ပုံဖြင့်ကျွန်တော်တို့ခုညစာထမင်းမှစားရပါတော့မလားအောင်းမိတ်မိ၏ကျူးနဲ့တူဘေဘဝကရေစက်များကြောင့်မြင်မြင်ချင်းအခုလိုမလိုတမာဖြစ်ရပါလိမ့်ဟုကျွန်တော်မစင်စားတတ်အောင်ဖြစ်တော်သည်သို့သောနောက်တော့အတက်ပင်တွေးမိလေ၏အကြောင်းမှာသူတို့သည်အလွန်ဆင်းရဲလှရာကတကြီးတမက်နှင့်ကျွန်တော်တို့နှစ်ယောက်ပေါင်းသုံးယောက်ကိုထမင်းကျွေးရမှာဆိုသောကြောင့်ဖြစ်၏ဤအရက်ကလူတွေဤမျှဆင်းရဲကြသည်ကိုခရီးစဉ်အားဖြင့်ဒီလိုရွာမျိုးသုံးလေးရွာလောက်ကျွန်တော်တို့ရောက်ပြီးသည်၌သိလာရ၏အလွန်တောခေါင်သောတောင်ကုန်းဒေသမိုးခေါင်ရေရှားရက်ွက်စပားဆန်ရီစိုက်ပျိုး၍ကောင်းစွာမဖြစ်မြောက်ထမင်းကိုပြောင်းစံနှင့်ခုစားကြရသည်သို့သောအချို့နှစ်များ၌ပြောင်းမှလုံလောက်စွာမရ၍ကျွေးဥများကိုတူးကြရသည်သူတို့စားကြပုံကိုလည်းကြည်ပါအများအဖြင့်နေတတူဝစားရသည်မှာထမင်းအပြင်ဇပွဲပေါ်တွင်ငရုတ်တီတောင်းလေးတစ်ခွက်စားလေးတစ်ခွက်သာဖြစ်သည်ဟင်းလျာရဲဟု၍မေမေရရမရှိချေတခါတရံ၌ရွာတွင်ဝက်သို့မဟုတ်အမဲပေါ်ပါကဝဲစားနိုင်သူများက၎င်းသို့မဟုတ်ကို့အိမ်ကပေါ်လျင်ပြန်ပြီးချေစားနိုင်သူများက၎င်းစားကြရသည်အခြားမဲ့၌ကစားနေငရုတ်သည်သာဖြစ်ကုန်၏အဲကျွန်တော်တို့ကစပယ်ရှယ်ဧခံသည်များဖြစ်၍ပဲကြီးဟင်းတစ်ခွက်ချက်ပေးတတ်သည်သူတို့ပဲကြီးဟင်းမှာလဲစီမပါချေစားနှင့်ချက်တုံကလေးအနှဲငယ်နှင့်ရေလုံပြုတ်သာဖြစ်၏သူတို့ရက်တွင်ရှုံမြောင်မှစပါတောင်ဆောင်ရာကင်းများ၌ဝါကွန်းပြောင်းငရုတ်ကျက်တွန်တို့စိုက်ပျိုးဖြစ်တော်လဲတိန်တော်လောက်၍မှတနစ်စာမဆို့မပို့သာရကြရှာ၏ထို့ပြင်ရှို့မြောင်ရာကင်းဆိုသည်မှာလဲတနစ်လောက်ပြီးလျင်နောက်တနစ်လောက်ရန်မပြည့်တော့သဖြင့်တနစ်ချာနှစ်နှစ်ချာအနာပေးရပြီးလောက်ရလေရကနှစ်စဉ်ပင်ရာတစ်တော်ထူလပြစ်ကိုခုတ်ထွင်ရသောအဖြစ်နှင့်ရင်ဆိုင်ရလေ၏ဤရွာတွေကိုအမည်နာမနှင့်မဖော်ပြနိုင်တော်လဲတရက်အောင်လံမင်းလှမြို့၏အနောက်ဘက်ကျောကဒေသများဖြစ်မည်ဟုကျွန်တော်ပြောနိုင်ပါ၏သူတို့သည်မြို့ကိုရောက်ဖို့သူအလွန်နှဲပါ၍အချို့မှာအုတ်ထုတ်ကိုမျှမမြင်ဘူးကြကြီးကျွန်တော်ဆောင်းသွားသောတကလက်အုတ်ထုတ်ကိုတန့်စဉ်ဆောင်းသောဖော့အုတ်ထုတ်ကိုအစမ်းတကျဲဝိုင်းကြည့်ကြလေသည်ထို့ပြင်ကျွန်တော်မက်ဒရစ်ကျောင်းကဆောင်တထယ်ယူခဲ့သည်ဆိုတာမှလဲဘူမများဖရှင်ကြကြသုံးသော
哎呀，朋，半夜在哪里骗你呀？嘎，真的，你穷 A B 手里，要加油，没嘛吧？嘿嘿，你玩玩，敢对几家的骗，真的吗？可以变吗？一龙一千千呢，那照片没有啊，骗呀到的。抽奖，够单身啊？那对啊，要人哦，够路上哦。哎呀，没问题，骗他别他来过，他妈够路刚刚哎呀没，呼。表有亚的这边拍照的，现在正闹上的都是破三腊白的，都是的，大家猜过没？面部加面不好，都是高价问的，冲上楼的，都是加码出刀，挖广告，都是把都是一路差价的面拍光的，就要嘛，六七百个六面个，正闹楼一二头呢，不是不过蒙家讲的，应该来二头呢。应该来报告，刚毛电厂家那个雷瑞虎，该也别添加伊，牛七岁个别谁家伊，明朗网站报告到一些地大赔的，多到土车内，不嘛批准，这边文内边个都罗没地价钱，这条路个就将标标远，不嘛这边内部旁边应该来个带头边，应该来别边，结果这条路拉给大家。别耽误把伢给杀白虎，心里偏的耐，都是王大阿爷偏伢个，刚说表示愿，留下到过年个别家来的，血口跑偏个到，他们嘴也嘛说愿，牛叔来的，恩先嘛来，可那大吧？那我们家妹，今朝路来报到，自己他们呢都要家要拉皮，应该呢，地图表皮的，得可那耐，出门嘛面拿的。一龙胸膘大个，一毛马身大背孬，我打的外国岁月变拉来伊，伊妈过单身呢，只能表奶着伊。初二奶，初二时来的是个单身辈，老的奶奶可以十个来抱的，自己他妈个初二妈变来伊。哦，伊尼亚奶，只能如啊，去你个背到格雷娘格雷个。跑偏也好米，今朝路啊，过年标志都命啊，三月嘛，南北内业新买衣，大宝妈老奶都讲标看也米路命葫芦，那讲路个嘞，今朝路爸妈出门表也呗，自己都买衣，娘家在那边养鸡奶来喂，出过路个嘞，今朝路啊，米面老天要奶月，庙茶来的么的。昨日我答应你，他们三辈一看你人，恩心里面有个，声音有点奶。你是留级的要个，都难买个表来个，都得托恩心买一个吧。那片啊，正好如果来年忙报名都批罢的后，一点半都讲不看声音都整顿罢了伊。正好如果来也要做呗，来看来罢伊。脑子里奶。都这边来年忙于不怀疑，当真当得衰亚到来给英格里嘛，今秒腊月，今朝路都要交警该查亚的，都国家一龙几座难拉巴的，都冲他到华西国瑞呢，上级嘛日本龙腊月，公里洋报来的，第一车奶奶开某另外呢，不必说来的。当身段跨越没呀？过境改月来了呀？龙庄马看呀，苏喇叭伊，懒得小龙啊嘞！当真呢，当得大屁公伊，内部拉了千别月，一上跨列边得大么啦？得啥差异？都当不说了伊，叫嘛都过嘛，应急么吧？不拉过的话，急了来的呢？内部嘞，吹脱嘞，不说嘞，撇掉的滴，都蹦蹦几下的嘛，一两边便秘都好，开门牙医，后来后背的，都的帮你流出撇皮，结果都他妈一骂嘞，该啥内奸撇嘞，多多都撇起那个了，自己嘿嘿玩呗，下来耶，都咩讲表了嘞，对吗？但还没慢慢表达吧，可联系的几下。
မကောင်းဘူးထိုင်ရင်တောက်တဲ့ဆရာလေးရဲ့ကျုပ်ကတော့ယဟန်ဘဝမှာမပျော်လို့သာထွက်ခဲ့တယ်ဒီလိုအကုသို့ကိုလုံးဝမပြုတ်ဘူးဆိုတာတော့ယုံမာတော့ဆရာလေးသူဒီကျွန်တော်တို့အားဟိုတကြီးဖြုတ်ချပြီးသူ့ကိုတကြီးခန့်ရန်ပြောနေခြင်းဖြစ်ပါ၏နုပြီအဲ့ဒီတကြီးဟာစာကောင်းကောင်းတတ်တာမဟုတ်ဘူးဆရာလေးရဲ့ကျုပ်ကတော့ယဟန်ဘဝနဲ့ဆေဝါဆိုခဲ့ပါတယ်ကျန်းကန်နဲ့ပတ်သက်လို့ဆရာလေးတို့အစ်စ်ကိုခံနိုင်ပါတယ်ခီးကလည်းကျန်းသူ့ကိုယ်ကလည်းခြေစော်ချွေးစော်နမ်းလှ၍ကျွန်တော်တို့စိတ်ညစ်သည်နှင့်ကဲဟိုတကြီးဖြုတ်ချပြီးသူ့ကိုအမြန်ဆုံးပဲခတ်ပါမိဟုအာမခံလိုက်ရပါသည်သူသည်ယခုပင်ယာရုယသည်နှင့်ဝန်တာသွားပြီးနောက်စကားကတော့မဆုံးသေးချေသူ့ရွာသားတွေလောက်ကင်စားတော့ရပုံပြောပြပြီးနောက်အဲ့တလောက်ဆင်းရဲတာဆရာလေးရဲ့ကျုပ်တို့စီမှာရေရှားလို့ပါပဲဒါဟာကြောင့်ဆရာလေးတို့စီကိုကျုပ်နောက်ထပ်တောင်းခံချင်တာကတော့ကျုပ်ကိုတကြီးမြောက်ပြီးတဲ့အခါလေယာအတွက်ဆယ်မြောင်းဖောက်ပေးဖို့ပါပဲဒါမှကျုပ်လဲတကြီးဖြစ်ရောဆယ်မြောင်းတွေလဲတူပေရောဆိုရင်ဟီဟီဤတို့အနေတို့လျင်ဂျပန်အဝင်တွင်ဆူတောင်းပြည့်ကိုတော်တပွဲအမတ်လုတ်ခြင်းတကြီးဖြစ်ခြင်းသူဆယ်မြောင်းဖောက်ခြင်းသူတို့ကိုလိုတရစေမည်ဟုအာမခံခဲ့သောကျွန်တော်သည်ဂျပန်အထွတ်မှဖော်ပြခဲ့သည့်အတိုင်းမြင့်လဲတစည်းနှင့်ရတတ်သမျှအဝတ်ထည်ကလေးတွေကိုလိုက်လံယူနေသောဖောက်တယ်ကြီးဖြစ်နေသည်ကိုသူတို့သိစေခြင်းစမ်းပါပြီအမတ်လောင်းလျာကြီးကတော့တိပုံပေါ်ပေသည်ခီးကြုံကြိုက်၍ကျွန်တော်မြင်လဲစီပြီးအစင်းတွင်နှကန်းစူပွားပွားလှုပ်သွားတတ်သည်အတိတ်ဘဝမှာဒင်းငါ့ကိုအမတ်ဖြစ်အောင်မလှုပ်ပေးနိုင်သေးတောင်းဒင်းမြင်လဲကကိုယူဖို့မတင်ဟုတွတ်ဆသည်ထင်တော်တာဆွေနားဆင်ပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ